ိုက်ဘာလို့မင်းတို့လဲဟိုဖြစ်ဘာလို့မချိုက်လဲငါမိတဲ့လို့ငါငါဒီပြူရမှာဘောတာဒီအထောင်မျိုးနဲ့ပါမာတင်ထားပြီအောင်းနေဗျာကဲတာရတော့လုံးလောင်းဘောပြောထားတယ်ဗျာနော်ကျွန်တော်တို့ဟုတ်ဟိုအဲ့ဒါဆော့ဝဲနဲ့လွင့်နေရတာကဲအမတ်ကတော့ကျွန်တော်တို့တူးလက်ဖြစ်သွားပြီနော်ကျွန်နီမာတင်ထားတဲ့အဆိုင်ဟောင်းနေဗျာနော်ကိုမင်းသားကြီးဟမ်ခမီးလိုက်ပါဟုတ်ပါလေကဲမှတ်ကတော့လက်3ဗျကိုမင်းသားကြီးတော့3ယူဖို့မှလာနောက်ထပ်900ရှိတယ်အေးအေးမယူသေးတော့ဘူးလေအော်မာနေဗျနော်ကျွန်တော်ไอ้ดำนี่ก็ซื้อมาแล้วไอ้นี่ก็ไม่ใช่หรอกซื้อมาเอ้ยญาติไอ้โพพี่โอตะถองไปมาแล้วหรอล่ะตัดนะตัดปะปะกระจุไปได้มาโพโพเนาะจวนนี้มาตินทาพี่อไซอ๋อมาเลยเปียเนาะจวนเราลัดตรีบาเวโบทาเน่จวนนี่มีตั้วบีมาตินทาเน่อไซอ๋อมาเลยเปียเนาะจวนเราอไซเย่ส่งบัวเลยตะเกวูเปียไป5 20สินถั่วตัวเด้อ้อมมาเด้อเปียเว้ยๆมาติดาเว้ยไปกันตัวอยู่บ่เนาะโอเคจรเราอมกะรอ1 3ผิดตัวบีเปียหามาอูเปลี่ยนไปเจอดิเดี๋ยวน้าชอบมาชอบเอ้ยนี่เลยมินายเบอร์ရှိပါသေးတယ်တဲ့แหนจีนတော့มินายเบอร์စီชี้จ้อบ่ครับครับอ่ะกระทอง950จ้อมาเลยอะกูอะ950ฮะ950จูโบล่ะไปอะกูมากูมาล้วยได้อ๋อเอ๋หุบตาได้มาเฮียอะอยู่ไปကဲတိုင်ကတော့အင်မတန်မှနော်မြင်လာတော့တိတ်ကြတယ်ဗျာနော်အမှတ်ကတော့3 2ဖြစ်သွားပြီဗျာနော်ကျွန်တော်တို့အဲ့တော့ဟာမလွှဲရသေးဘူးနော်အေးအဲ့လိုပဲခါနေဟုတ်ကဲ့ဟမ်ရှိတော့ဦးမှာပြန်သွားပြီ900ပဲယူလာမပြဲဘူးလားလေ
ခိုးထားပြီဦးမင်းသားကြီးခေါင်းတိုက်ရပိုက်တိုးသွားရတဲ့အတွက်3 all ပါခင်ဗျာเนาะကျွန်တော်တို့3 all ပါ3 all ပါเนาะကျွန်တော်တို့ဘုကင်းရာဘုကင်းဘုကင်းအားလုံးကိုပါလာပြီးပါရှင်ဟေးရစရနောက်လေးကြာဘောထပ်ပေါက်သွားရတဲ့4 3ပါခင်ဗျာ4 3ဖြစ်သွားပြီဇိုက်တို့အဖိုးများတော့လေအမှတ်မတူခင်တည်းကမှကိုမင်းသားကြီးတို့မယူတော့တာပါအမှတ်ကမိုးတောင်သွားပြီကဆရာမတင်ထားတယ်ကိုမင်းသားကြီးကန်နေကောင်းပါနေဗျာနော်ကျွန်တော်တို့အေးအဲ့တော့သူပေးလိုက်မယ်နော်ညီမလေးဟိုပြေအမဲမဟုတ်လို့ပါဥပဒေမာလေးဟာဥပဒေတထောင်ယူဖို့ငဖြိုးမာတင်ထားတဲ့ကိုမင်းသားကြီးကံပြီးအဇိုက်ရဲ့ညာခြေခွင်းပေါ်မှာပဲလွှင့်စင်သွားတယ်ဗျာနော်ကျွန်တော်တို့ဟုတ်အကောအကောဖားနေတယ်ဟုတ်ပါကဲတော်တော့ခဏတိုင်းအောင်ခေါ်ထားပါတယ်နော်ကျွန်တော်ရဲ့မျက်မှန်နော်ကိုတရေမျက်မှန်ကိုလည်းတစ်ချက်ကြွားပေးပါမယ်ဒီလိုမျက်မှန်နေနော်ဝယ်ယူပြီးတော့အားပေးခြင်းနဲ့ဆိုကျွန်တော်ကိုတရေဒီကိုဆက်သွယ်လိုက်ပါနော်ကိုတရေမျက်မှန်နေလဲရောင်းနေပါတယ်နော်ကျွန်တော်တို့ဒီလိုမျက်မှန်နေလိုချင်နေဆိုတော့ကိုတရေဒီကိုဆက်သွယ်လိုက်ပါပြီးရင်ဒီလိုမျက်မှန်ဆွတ်လိုက်တာနဲ့ကျွန်တော်တို့ရုပ်ကလည်းလုံးဝချောမောလှပသွားမယ်ပေါ့နော်ကျွန်တော်ကိုတရေဒီကိုဆက်သွယ်လိုက်ပါနော်နေအောင်အဲ့ဒါထပ်ပြောတာဆိုတော့900နဲ့ပါတော့ခေါင်းမလားဒီဟုတ်တယ်2000ကြီးအဲ့လောက်ပေးမလားတင်ပေးရမလားဟာလောလာပေးပါပဲမင်းသားကြီးပဲ1000လောက်ကြည့်မယ်မင်းသားကြီးပဲ1000လောက်โอเคมาอยู่ว่ะพี่รุฮะเอ้ยโอเคไม่อยู่อ่ะช้อนนี่ก็ได้เนี่ยมีนายกันเนี่ยกองเนี่ยเปียเนาะกูโยอะไรครับเนี่ยไม่มีหรอกเฮ้ยโอ๊ยแกมาเนี่ยกองไปเออคุณน่ะคุณน่ะคุณน่ะไหนไปไปน่ะน่ะคุณมีเสียงอีกทีนะเออไปเลยคุณน่ะนี่ต้องกวยดิอ๋อใช่ๆๆโซน่าโกโยเบ้มมะล่ะโกอีโกโยเบ้มมะล่ะโซน่า1000เปล่าไปอยู่แล้ว1000อ๋อบ่สิโอเคๆเออ1000ล่ะ11เสียชิล่ะบ่สิว่าเสียชิอ่าบ่สิเอาล่ะเสียชิเนาะเสียชิเนาะเลเวลเลเวลก็ไม่อยู่แหละเสียชื่อเสียชื่อไม่อยู่แล้วแหละเดี๋ยววะเราไม่อยู่แล้วตะแกไม่อยู่ตะแกไม่อยู่แหละเยเวลอมัดก็เราจะโพออ้อมาเลยครับเนี่ยอยู่ท้าไปเลยอมัดดูซูเด้เอ้ลูกดิมาไม่อยู่แล้วลูกเตยกวยลูกชินเนาะเสร็จแล้วตัวละมินดาจีบะไอ้ไซโดบะกะมาดีทาบีกูมินดาจีกันเน่โอเคโอเคโอ้โหเนเน่ยูอ่ะเอ้ยเบ้มินดาอีเบ้นะเอ้ฮัลโหลเซมไม่โดนเลยดิชาตัวละฮัลโหลน้องบะเซมไม่โดนเลยจองตัวละบ้าหลูจีเนี่ยเซมไม่ปูอยู่ละไล่ล้วนกระบาลงนี่มาจี้กระบาลงเอาไม่ได้เฮ้ยอยู่ยะได้ล่ะเด้มอลำใหญ่บักก็หนีเด้โกอี้เนี่ยอยู่รู้ยังจนเปล่าไปทําเนาะกองซวยมินทาอีบักก็อยู่จริงโลเด้หลบพี่มาม่าตะเกลาโลตะเกลาซวยนี่มาสกายสกายโอ้สักไล่บาไอรออี้เด้โลซาบิป๊อกพี่ญาเนาะ5 4บาโกตะเกลาอยู่มาโซสักไล่ดิมาจนเปล่าไปเมเนาะสกายสกายโอ้พุ่งขอไล่บาขอรู้ยะพี่เนาะ
ကိုင်းစကိုင်းကိုဖုံးခေါ်လိုက်ပါအစိုက်ပေါက်ထားတယ်ကဲတိုင်ကတော့လောင်ဘောဆွဲအတွက်6-4ပါအမှတ်ကတော့เนาะကျွန်တော်တို့လုံးကြီးလေကိုမင်းသားကြီးပဲ2000เนาะโอเคဝေကိုမင်းသားကြီးပဲလည်းပဲ2000ရှိပါတယ်ယူပြီလားအဲ့တော့ကြာရှိရပြီเนาะအတီးပြုတ်လိုက်မယ်เนาะကျွန်တော်ခေါ်တာကျွန်တော်ခေါ်တာလည်းပဲ2000ကိုရောမြူလိုက်ဒီမှာယူတဲ့လူရှိတယ်ဒီဝါလာအဲ့ညစ်တစ်ချက်ထပ်ပေးဦးကျွန်တော်2000ရှုံးနိုင်တစ်ခါတည်းပြီးမယ်ပြီးရှင်းနိုင်ဟုတ်ပါတယ်မကတော့ကျွန်တော်စစ်ဖို့ပါဘိုင်ကောင်းထောက်ထိုးထားတယ်အစိုက်ကိုကတင်ပြီးတော့တတ်ထားတယ်ကိုမင်းသားကြီးနှစ်ယောက်ထွက်ရကြီးနေနော်ကဲစာပေကတော့ပြန်ချိန်သွားပြီဗျအစိုက်ကမော်လမြိုင်ကလာတယ်ဟုတ်ပါတယ်မော်လမြိုင်သားတွေပါကံမီအောင်ပါတယ်ဗျနော်စစ်ဖို့ပါအမှတ်ကတော့ကျွန်တော်တို့ကျွန်နီမာတင်ထားပြီအဆိုင်အဲဘောစီယူပေါ့လားညာဟုတ်ဘလောက်ယူပေါ့လဲကျွန်တော်ယူလိုက်မယ်5000เนาะရရင်ကျွန်တော်အတီးပြုတ်ပေးမယ်เนาะโอเคပါမင်းသားဤဘက်9000 5000ရှိပါတယ်မင်းသားဤဘက်9000 5000ယူမယ်ဆိုတစ်ချက်ပြောပါမင်းသားဤဘက်9000 5000ရှိပါတယ်အကောက်ကရဘလို့လဲမင်းယူရလားသူများယူရလားဆုပ်ပေးရမှာငါပေးရမှာအကောက်ကငါလည်းမလုပ်တဲ့ဟာတွေဟာယူမဆုပ်ဘူးပေးရမလို့မင်းအကောက်ကမင်းယူရလားငါပြောသူများယူရလားမေးတယ်မင်းဆိုင်ဆိုအကောက်တရားပေးရမလားโอเคမဆုပ်ဘူးပြန်တောင်းလိုက်လीငါဒီလိုလာပေးရမလားမဆုပ်ကြည့်တယ်ပြောတာကိုတကယ်ကိုအကောက်တရားပေးရမလားရပြီကိုမင်းသားကြီးပဲ5000ရှိတယ်5000 5000ပြောင်းစုလိုက်ယူမှာဆိုတခါလည်းပြောပါယူမှာဆိုတခါလည်းပြောပါခဏနေမှဆိုမယူနော်5000ပြည့်အောင်သူ့လိုက်ကိုမင်းသားကြီးကံပြီးအစိုက်မိသွားပြီဗျကဲစစ်အောဖြစ်သွားပါပြီဟုတ်လေဘယ်ကအဲ့တခါဘယ်လိုယူရလဲငါမေးတာမင်းယူတာဘယ်သူယူတာလဲငါမေးတာကျွန်တော်ပြောလေဟိုကပတ်စံလွှဲပြီးလွဲရည်လားလွဲရမယ်မင်းယူလာဆိုရင်မင်းဆိုရင်ငါတို့အကောင်မယူဘူးမချိုင်းဆိုင်ကဘာတိုင်းကတဲ့လောင်းထားတဲ့ဟာကမင်းရဲ့ဟုတ်ဘူးရတယ်မင်းကလောင်းထားတဲ့ဟာကငါတခြားလူလားဘာလို့ဟမ်ဘာလို့ခဏလေးရဆိုဟောဒီအမတ်ကစစ်ဩသွားပြီ5000ယူဖို့လား4000ပဲယူမယ်4000ပဲယူမယ်တစ်ဖိုင်းလို့ဖြင့်ထားထက်လို့ဟုတ်ကဲ့ဟုတ်ကဲ့ဘောဒီဖြစ်ပြီ4000ဝင်ရိုက်ပဲဘောဒီကကိုမင်းသားကြီးပဲနော်ကိုမင်းသားကြီးကောင်းပါနဲ့ဗျာနော်ကျွန်တော်တို့စစ်အော်ပဲဗျာဟုတ်ပြီဟုတ်ပြီကျွန်တော်အတီးပြုတ်လိုက်မယ်နော်โอเคโอเค4000 4000တခြားစစ်ရမှာတခြားစစ်ရမှာဖြိုးခေးလေးပတ်စံတခြားစစ်ပြီးယူအားကောင်းပတ်စံတခြားစစ်ပြီးယူကဲအမတ်ကတော့ဆယ်ပန်းစစ်ဖြစ်သွားပြီဗျာနော်ကျွန်တော်တို့ကိုမင်းသားကြီးကနေကောင်းပါနဲ့ဗျာ7-6ပဲဗျာเนาะကျွန်တော်တို့က
ကဲပြမန့်လေးတွေကြော်သွားခင်လည်းနားလည်ပြီးပါဒီဘက်မှာလည်းတစ်ချက်လှုပ်ရှုပ်နေလို့ပါနော်ကိုမျိုးတစ်ချက်တော့ပြောပြောဟာနေပိတ်နေပိတ်ပြီးမင်းရင်ဟာလည်းနေရင်ကာပေးထားတာကိုလေးပါပိတ်ခိုင်းနေစဉ်းစားလို့မရအစိုက်မမိသွားပြီးငဖြိုးမာနေလာတဲ့ကိုမင်းသားကြီးကောင်းပါလေဗျာအိတ်စစ်ပါနော်ကျွန်တော်အမတ်ကတော့အိတ်စစ်ပါအော်ဟာနဲ့စားတယ်လို့လို့မစားတယ်လို့လို့ဖြစ်နေတယ်။အေး။ဟုတ်ကဲ့ဒုနေပွင်ကိုချစ်တို့ဘွေကမဖြစ်သေးပါအောင်เนาะမပြီးသေးပါအောင်ခင်ဗျာမဖြစ်သေးတာမဟုတ်ပါအောင်เนาะမစော့သေးတာပါကိုချစ်ဝင်းအောင်ရောက်ပြီလားတော့မသိဘူးเนาะကျွန်တော်ကဲအမတ်ကတော့8 10ပါခင်ဗျာเนาะကျွန်တော်ဘူမင်းသားကြီးထိုးထားတဲ့ပိုက်တိုးတယ်ဗျာစားပြစ်ချိန်ပါပိုက်တိုးတော့ site မျိုးနဲ့เนาะအစိုက်တို့ကစားပြစ်ပြန်ထိုးရမယ်ဗျာကောင်းကောင်းမပါဘူးလားကောင်းကောင်းဘွေကတော့ကျွန်တော်တို့မကြာမီလာမီမျှော်ပါလို့ကောင်းကောင်းဘွေကတော့မကြာမီလာမီမျှော်ပါကဲဒိုင်ကတော့လောင်းဘောအဖြစ်ကြောင်းပြောထားတဲ့အတွက်7 8ပါကိုမင်းသားကြီးကဒီဘွဲပြီးပြီးပါပြီဗျာနှစ်ဘွဲတည်းပါနော်ဟုတ်ပါရဲ့ဘွဲကဒီဘွဲမဟုတ်ဘွဲကလေးဟုတ်ပါရဲ့ဘွဲကဒီဘွဲမဟုတ်ဘွဲကလေးဟုတ်ပါရဲ့ဘွဲကဒီဘွဲမဟုတ်ဘွဲကလေးအေးအော်ပါအမှတ်ကတော့ဟုတ်ပါရဲ့ကြည့်တော့ကြည့်တော့ဒီနေ့အဆူကြီးခိုင်တော့ကိုကြီးကြီးလားကြည့်တော့ရအောင်ဆောင်ရအောင်ကျန်တယ်ဒီတော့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 来不了不论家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 不论ကိုပြင်းနဲ့နှစ်သုံးခတ်ရမှာတဲ့ဟုတ်ကဲ့ပါကျွန်တော်တို့ဒါနောက်တစ်ချိန်မှာဆိုရင်တော့ဖြစ်လာနိုင်ပါတယ်เนาะဖြစ်လာကောင်းဖြစ်လာနိုင်ပါတယ်ပွဲတွေကတော့เนาะကျွန်တော်တို့ဒါလောလောဆယ်တော့ဒါကျွန်တော်တို့တက်သစ္စာလူငယ်လေးတို့ဒါသူကဒါတွဲခေါ်ထားတာပါကျွန်တော်တို့ဂျာတော့ကဘုမင်းသားကြီးစပစ်เนาะစပစ်ဒီဟုတ်ပါတယ်အသေးနည်းနည်းများနေပါတယ်เนาะအကောင်းဆုံးဖြစ်အောင်ဒါသူကတော့ကြိုးစားနေပါတယ်ခင်ဗျာညာမတူစစ်စစ်နာချင်းဘုလိုဒီကရင်နားတော့ပါအာဖမာစစ်စစ်ပါဘယ်လိုဖြစ်လဲအာစီသူစကားနားထောင်တဲ့ကောင်မင်းကသူ့ထက်ယူလို့ကွာစီသူကိုအဲ့လိုလူလူရသူ့သွင်းပြီးနားမထောင်နဲ့အမတ်ကတော့ကျွန်တော်ကြိတ်ပြောလို့မရနဲ့အိတ်အော်ပါခင်ဗျာနော်ကျွန်ဒီမတင်ထားတဲ့အစိုက်ခေါင်းလိုက်တဲ့ပေါက်ချင်းနေဗျာနော်လုံးဝပါရဲ့ဒီဘက်ကိုတရောင်နီးပါတော့ပါလာတဲ့ချင်းတွေကိုလိုက်ဆက်ထားတာအင်မတန်မှကောင်းနေပြအစိုက်ရဲ့နော်ချန်ပိန်အားနဲ့လေးပေါ်မှာတန့်အားတော်တော်ကောင်းပါတယ်နေထက်လင်းစားပစ်ထိုးထားတယ်ငဖြိုးရဲ့ညာလိုင်းထဲမှာပဲစင်ထွက်သွားတယ်ဗျ98ဖြစ်သွားပါပြီငဖြိုးဘေးကတယောက်ကအိတ်ငိုက်နေပြီတဲ့ဟုတ်ကဲ့ပါနော်ရှိတယ်ရှိတယ်ညီလေးရှိတယ်နှစ်ဖက်နှစ်ဖက်ထိုးထားပြန်ပြီငဖြိုးမိသွားပြီမာတင်ထားတဲ့ကိုမင်းသားကြီးကန်နေကောင်းပါနဲ့ဗျာနော်ကျွန်တော်တို့ကန်ချက်ကတော့လန်ထွက်ပြီးလိုက်တဲ့ရှန်ကျနေပါတယ်ကျေအာအင်ဂျင်နီနဲ့အကိုကြီးနည်းနည်းဖယ်ပေးပါတဲ့နည်းနည်းလေးတော့ပခုံးလေးအာညီလေးနည်းနည်းလေးပါနော်အစိုက်မာတင်လာပြီးတော့တတ်တယ်ကောင်းနေဗျာနော်ကျွန်တော်တို့ဟုတ်ကဲ့ကောင်းကောင်းနဲ့မတွဲတော့ပါဘူးခင်ဗျာကျွန်တော်ဒီမေကွန်ကထက်ခါထက်ခါဖြည့်နေရတာဒါအများနေပါရင်နော်စိတ်မရှိပါနဲ့နော်ကျွန်တော်တို့မတွဲတော့ပါဘူးကောင်းကောင်းနဲ့ကျွန်တော်တို့ရေမြေတွေချားသွားပါပြီခင်ဗျာကောင်းကောင်းနဲ့နော်
စာပေထပ်ပေါက်ပြန်ပြီဗျာတန်းအိတ်ပါကိုငပီတို့ကိုကြောင်းတို့မိမရိုက်သေးလားတဲ့ဟုတ်ကဲ့ရိုက်ပါတယ်လို့နော်အသက်သူမိမရိုက်လို့ကိုငပီတော့အခန်းထဲမှာပတ်ပြေးနေရပါတယ်မာတင်နာပြီးကိုမင်းသားကြီးကောင်းတယ်ဗျာတဲ့ဝဲကသူကကလာတို့လည်းပြီးပါရဲ့နော်ပြီးပြီဆိုတော့အမှတ်ကြီးတို့ပဲထည့်လိုက်တော့ကောင်းသားလေးနဲ့အမှတ်ကြီးနဲ့နှစ်သုံးပွဲရှိပြီရာဇာကြီးတို့လည်းပို့တော့လွတ်လိုက်နေထိုးထဲထားပြီမိသွားတဲ့ကိုမင်းသားကြီးကောင်းတယ်ဗျာစူးစမ်းမှုရဲ့ရလက်ပဲဗျာဟိုမှာငဖြိုးလဲဖင်ထိုင်ကြကိုမင်းသားကြီးလဲဖင်ထိုင်ကြနော်စူးစမ်းမှုတွေတော့အင်မတန်မှကိုပြင်းထန်တယ်ဗျာအဲသူတို့ချင်းညှိခိုင်းလိုက်လေကိုပေါ့ညှိစရာမလိုလို့မရဘူးပြောလိုက်ဝင်လေညီလေးပေါ့နားလဲမှုလေးယူလိုက်သူတို့ချင်းချင်းပြောလိုက်အေးသူတို့အရင်လာပြောထားလို့အညီတို့ချင်းချင်းစင်ပြင်းဘာဖြစ်လို့လွတ်ပေးလို့ရတယ်နော်မြစ်ကြိုးသားတဲ့မျိုးမင်းညွတ်မတွေ့ပါလားမျိုးမင်းညွတ်ကကျွန်တော်တို့ဘန်ကောက်ထဲမှာနေတာဗျာနော်ကျွန်တော်တို့ဒီမှာမဟုတ်ပါဘူးနော်တခါတည်းရံမဲ့အလေလာတာပါသူ့ဦးလေးစီကိုကျွန်းနီမာတင်လာနဲ့အဆိုင်ကောင်းပါတယ်ဗျာနော်ကျွန်တော်တို့ငဖြိုးကကြောက်စဲကလားတဲ့ဟုတ်ကဲ့မေးပေးပါမယ်နော်ကိုမင်းသားရောငါပဲနှစ်ပဲကစားစီခြင်းနေဗျာတဲ့ဟုတ်ကဲ့ပါလို့နော်ကိုမင်းသားရဲ့လည်းယုံခွဲပြီးတော့ကျုံဝဲထားတာတော့နော်ကန်ချက်ကလန်ထွက်နေတယ်ဗျာနော်ကျွန်တော်တို့အမှတ်ကတော့ကျွန်တော်တို့နိုင်တန်းမှာကိုမင်းသားကြီးထိုးထားပြီးလိုင်းနဲ့ကိုကောင်းမွန်နဲ့စပစ်ဗျာကျွန်တော်ကျွတ်နေနဲ့နော်နေထလင်းနဲ့ဂျားထဲမှာပဲနော်ချစ်သူလမ်းကြားမှာပဲရှာရှာနေတယ်အမှတ်တွေတော်တော်ရနေပြီဗျာကဲပြောရင်ဆိုရင်ခုချက်ချင်းဆိုပဲကျွန်တော်တို့အမှတ်တက်သွားတဲ့အတွက်တန်းဩပါအရှုံးနိုင်ကတော့တန်းဩမှာရမ်းပြောလို့မရတော့ဘူးဗျာနော်တထိုးလေးပိုက်တိုးသွားတယ်ဗျာနော်ကျွန်တော်တို့ရင်းနေခုံနေရင်းနေခုံနေပြီကလေးအလိုင်းအာအင်းနဲ့ကွာမင်းကလေကားဆရာအိန္ဒိယရိုက်ရမယ်မာတင်ထားတဲ့ကိုမင်းသားကြီးဟုံးတယ်ကျွန်းနီမိသွားတယ်ခင်ဗျာမာနေလိုက်ပြီးတော့အဆိုင်ဟာကားဆရာပြန်မိတယ်ပြန်တင်တယ်ကောင်းတယ်ဗျာလုံးဝကိုကောင်းတယ်လုံးမဲ့ဒီလုံးကတော့နော်ကဘာရှားပဲဗျာနော်ကျွန်တော်တို့ဒီပွဲမျိုးတော့အင်မတန်မှကိုကြည့်လို့ကောင်းပါတယ်ဗျာကိုပကင်ပွဲကိုကြည့်နေရသလိုပါပဲတတော်လာပြီကျွန်းနီမာနေလိုက်တယ်အဆိုင်ပေါ်มาတယ်ဇိုက်ရဲ့เนาะခန္ဓာကိုယ်တစ်ခုလုံးနဲ့ကိုစပလိန်ထည့်ထားသလိုပဲဗျဇိုက်ရဲ့ခန္ဓာကိုယ်ကเนาะကျွတ်ရွနေတာပဲရွာမုတ်လေးပွေအတိုင်းပဲအပင်းနေတယ်တဲ့မလေးရှားကနေဟုတ်ကဲ့ပါကိုမင်းသားကြီးတည်ပြီးတော့ကန်နေအိုဟိုးစူဂျော့ဂျီဂျီလေးခတ်လုံးဝကိုကျွတ်စင်ကြီးဗျာတကယ်ကောင်းပါတယ်เนาะလုံးဝဘုံတော့ဒါကြီးကတော့ FA FA ပြိသက်တွေဝင်လာပြီနော်အားပေးနေတယ်တဲ့မလေးရှားကနေဟုတ်ကဲ့ပါဟုတ်ပါတယ်အညွန့်နေလဲတလူလူနဲ့ပါနေထလင်းချပေးထားတာကျွန်းညီမတင်ထားပြီအဆိုင်အိုဟိုးကားဆရာရဲ့ခြေခွင်ရဲ့နော်ရှေ့နားလေးမှာပဲကတ်ကြသွားတယ်ဗျကဲကျွန်တော်တို့ဒီပွဲပြီးရင်တော့ဒါရှားစာကြီးတို့ပွဲเนาะကြည့်ရမယ်ဗျာเนาะကျွန်တော်တို့မပြတ်မဆဲနဲ့လုံးဝဆက်ပွဲအကျန်းသားတွေကိုလည်းတိုက်ရိုက်ထုတ်လွှင့်ပေးသွားမှာဖြစ်ပါတယ်ငဖြိုးစ조사နေသေးပါ조사မှုရဲ့ရလက်ဖြေကမလပခဲ့ဘူးဗျာအကိုခတ်တဲ့ပွဲကြည့်ဘူးတယ်အာကြီးနဲ့လှုပ်တော့မယ်လို့တန်ရှင်ချိုးတော့လည်းเนาะနောက်တော့မယ်အဲ့ဒါကဲ11တန်းဗျာစားပစ်ပတ်သွားတဲ့အတွက်ကဲနောက်စီးမှသွားကြတယ်ဗျာတွဲလက်ပါအမှတ်ကတော့ဘယ်မှာလဲဗျာဆိုတော့ကိုနိုင်စိုးရေကျွန်တော်တို့ဘန်လင်းเนาะထိုင်းနိုင်ငံဘန်လင်းမှာပါတော့ကဲကိုမင်းသားကြီးတော့မဆိုင်မယောနဲ့တိုင်းဘောခဏခေါ်ထားပါတယ်ကိုမင်းသားကြီးတိုင်းဘောခေါ်ထားတဲ့အချိန်မှာပဲကျွန်တော်ဆရာရဲ့ဆိုင်မှာသုံးဆောင်လို့ရတဲ့အစားအသောက်တွေနဲ့မိတ်ဆက်ပေးရမယ်ဆိုရင်တော့တင်ကျော်ကတ်ကျော်ကျုပ်ပလာတာပဲပလာတာတကြားပလာတာနဲ့เนาะကျွန်တော်တို့လက်ဖက်ထမင်းเนาะ
ကျက်စီထမင်းတွေအစားအကုန်ရရှိပါတယ်ခင်ဗျာ။အော်ဒံပေါက်တွေလည်းရရှိပါတယ်နော်ကျွန်တော်။ဒါ၄တုံးပဲရတယ်လို့။မင်းဟာလည်း10ဖို့ဝတ်သား၄တုံးပဲရမှာပေါ့ဘယ်နှတုံးလိုချင်နေလဲ။ဒီဟာလာပေါ့။စီသူကဝယ်စားရင်10ဖို့ပဲစားပါတယ်လို့နော်။စီသူဝယ်စားရင်10ဖို့ပဲစားပါတယ်။ကဲတန်းတွဲပါ။အမှတ်ကတော့နော်ကျော်တို့ကျွန်တော်ကိုကိုလေးညီညီလေးကြိုက်တဲ့ပေါက်စီနဲ့စမူစာတွေလည်းရရှိသလိုညီမလေးတွေမမကြီးတွေကြိုက်တဲ့ကျွန်တော်တို့အီကြာကွေးတွေလည်းရပါတယ်ခင်ဗျာနော်။မာတင်ထိုးထားပြီ။အစိုက်မာတင်သွားပြီးတော့ပေါက်ထားပြီးကိုမင်းသားကြီးချိန်နေဆဲတယ်။စင်ထွက်သွားတယ်ဗျာ။ဟမ်။ညောင်းနေပြီကွာပြန်ချဖို့လေ။ဖယ်ပွဲကိုချဖို့လေ။အပိုင်နိုင်လား။မင်းတော့ပဲချညင်တယ်။ဒါပေမဲ့တခြားလူတွေပေးလွတ်လိုက်တော့တခြားလူတွေစော့ညင်နေတခြားလူပေးလိုက်ကိုတွေကဝေးမိုင်ဆိုတော့ရှောင်ပေးလိုက်တခြားဆက်ပွဲတွေဖြစ်တယ်ဆို။ဟုတ်တယ်နိ။ဗျာ။တယ်ပေးရမယ်။ခေကိုမင်းသားစားပြီးပေါက်သွားပြီဗျာနော်။အေးမှန်လေဖတ်အောင်ဟာတယ်။ဟုတ်ကဲ့ပါတော့။နေမင်းဆိုပြန်မှန်ပြီနော်ကျွန်တော်ဖတ်ပေးမယ်။အပြောကောင်းနေတဲ့အပြောကောင်းပဲပြောကောင်းနေတဲ့ဝင်ခတ်လို့ရင်တော့ပြောင်ပြီးစကောရောင်းရတဲ့အခါများနေတယ်ဆိုရရဘူးကြီးဘူးကြီးဒီမှာဗလင်မှာခက်ငယ်ကောင်လေးတွေကောင်းတဲ့ကောင်လေးရှိတယ်ကျွန်တော်တွေ့ဘူးတယ်အဲကောင်လေးအော်နှစ်ခက်ရတဲ့ကောင်လေးရှိတယ်ဩနှစ်ခက်ကတော့တော့မခတ်တော့ဘူးကြာတန်းညုံမှာလှုပ်လှုပ်တော့ဟုတ်လားဆိုတော့အလုပ်ပင်ပန်းသွားတယ်လေသူအဲမင်းသားကြီးနှစ်သုံးဘွဲဘယ်သူနိုင်လဲတဲ့အရှင်ဖခင်မင်းသားကြီးနှစ်သုံးဘွဲကတော့ကိုမင်းသားကြီးရှုံးနေသွားပါတယ်တဲ့ကိုမင်းသားကြီးရဲ့နော်ကြိုးစားမှုလဲရှင်ပြိုင်မရအဲ့ဒီဘွဲကတော့ဖင်ထိုင်ကြလို့ရှုံးခဲ့ရပါတယ်ခင်ဗျာညာမိုးလိုက်တဲ့ရောနေဖူးနိုင်နေညီကိုတဝင်းဝဲတော်တယ်လေလေရောတာပေါ့အလဲပန်းတွဲပါခိုးထားပြီးကြွက်နီမိသွားတယ်မာတင်ထားပြီးအဆိုင်အိုဟိုကားဆရာဖမ်းနေနေရမှာပဲဖဝါအသေးဆွဲတဲ့ဗာလေဘလူးကျွန်းကလေဝဲမပါဘူးလားဩလေဝဲကမလာဘူးဗျเนาะသူ့ကွင်းမှာပဲကစားတာဖြစ်မယ်เนาะတော့မလာပါဘူးလို့လေဝဲကဟမ်ပြောင်းတယ်ပြောင်းတယ်ဟိုဘက်မှာလေဝဲကတော့ကျွန်တော်တို့เนาะသူ့ကွင်းမှာကစားမှာပါလို့ကိုမင်းသားကြီးစားပစ်ဗျအမှတ်ကတော့11တွဲပါထိုးထားပြီးကြွက်နီမိသွားပြီမာနေထားတဲ့အဆိုင်ဘောင်းပါတယ်ဗျာကျွန်တော်အစိုက်ရဲ့ခန္ဓာကိုယ်တစ်ခုလုံးမှာကျွန်တော်တို့နော်စပလိန်တွေများထည့်ထားသလားအောင်းမေးရတယ်ဗျလုံးဝကိုကျွတ်ရွာနေတာလေပေါ်မှာပြန်ဝဲနေရောပဲဗျထူးထူးတဲ့မိရမယ့်အလုံးတွေတဲ့နစ်နာတယ်တဲ့ဟုတ်ကဲ့ပါစူးစမ်းနေကြပါနဲ့နော်ငဖြိုးမာတင်လိုက်ပြီးကိုမင်းသားကြီးကန်နေကောင်းပါနေဗျနော်ကောင်းချက်ကတော့ထောင်းချက်ထားသလိုပဲဗျနော်ကဲစာပစ်ချိန်ပါအမှတ်ကတော့17မှတ်12မှတ်ပဲဗျကိုမင်းသားကြီးစာပစ်ဘဲကိုထိုးမလဲဆိုတော့ကျွန်တော်နဲ့အတူစောင့်ကြည့်ရမယ်။နှစ်ယောက်ကြားပဲထိုးထားတယ်။နေထလင်းတစ်လုံးချပေးတယ်။ကြွနီမတင်လိုက်ပြီ။အဆိုင်ကိုမင်းသားကြီးမိထားသေးတယ်ကံပြီ။ရသွားပြီဗျာ။တွဲအော်ပါ။တွဲအော်ပါ။နော်ကျော်တို့။ဟောင်းပါလေဗျာ။နော်ကျော်တို့။အကိုဘွယ်ကညီလေးရေလို့တပွဲရှုံးတပွဲနိုင်ဖြစ်သွားတယ်။အကိုဘွယ်ကတပွဲချောင်းတပွဲနိုင်မှာညီမလေးရေနော်ကစုံကင်းနဲ့ရောက်ခါနီးကြမှာပြန်လှည့်လာခဲ့တာပါနော်ဟိုဘက်ကဝသားတွေရလှုပ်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 နေမှုလေကဲတိုင်းအောင်ခေါ်တာတဲ့အတွက်ကျွန်တော်နော်ကျွန်တော်ရဲ့ယူပဒါနလေးနဲ့ပိတ်သက်ကိုနော်ပြောပေးပါမယ်ဆော်ဝဒီထုခုဆော်ဝဒီထုခုပါကဲဒူးလေးကြည့်နေဆော်ဝဒီပါဒူးလေးမကြည့်နိုင်ပါဘူးတို့ဘေးမရှိတော့ပါစာပြီးထိုးထားပြီးပိုက်ကောင်းထောက်တယ်ကျွန်းဒီအိန္ဒိယရှိရှိမအောင်တင်တာရင်အဆိုင်ကောင်းလိုက်တဲ့တက်ချင်းနေဗျာနော်ကျွန်တော်တို့အမှတ်ကတော့12မှတ်တူပါနော်ကျွန်တော်တို့ခဲနေထလင်းစားပြစ်ဗျာနေထလင်းထိုးထားပြီးတော့ငဖြိုးမအောင်တင်လိုက်ပြီးကိုမင်းသားကန်နေကောင်းပါနေဗျာနော်ကျွန်တော်ကန်ချက်ကလန်ထွက်နေပါတယ်မလေးရှားကနေအားပေးနေတယ်တဲ့ဟုတ်ကဲ့ပါမလေးရှားမှာကလေးကစားနေရာတွေကျွန်တော်လာဝယ်အောင်ပါပါเนาะအဲ့ဒီကြရင်လည်းတွေ့ရင်ပြောရင်ခေါ်ပါနှုတ်ဆက်ပါเนาะကျွန်တော်တို့တွေ့ရင်မြင်ရင်ပြောပါခေါ်ပါနှုတ်ဆက်ပါเนาะမုံနေပါလေကြွေးကြပါဒါပဲထိုးထားပြီးကျွန်းနီမာတင်လာတဲ့အဆိုင်ကိုမင်းသားကြီးဖဲချေခွင်းရဲ့အောက်ကပဲเนาะလိမ့်ကလိမ့်ကနဲ့ထွက်သွားပါတယ်မက္ကစီကနေအားပေးနေပါတယ်ဟုတ်လားမသိဘူးစာကတော့ဖောင်းမတူတော့ကြတော့ကိုယ့်ရောကာယဖြစ်နေပါတယ်เนาะ
ကဲတွေ့ဩပါနေထလင်းစားပြီးပိုက်မကျော်တဲ့အတွက်ကိုမင်းသားကြီးပြန်ထိုးရမယ်ဗျာနော်ဝေရနိုင်မင်္ဂလာပါနော်ကိုမင်းသားကြီးစားပြီးထိုးထားပြီးကြွက်နီမိသွားပြီးတာတာရရမတင်ထားတဲ့အဆိုင်ဩကိုမင်းသားကြီးနော်မော်လမြိုင်ကနေအားပေးနေပါတယ်တဲ့ဟုတ်ကဲ့ပါမော်လမြိုင်ကနေနော်မင်းသားကြီးရှုံးနေမလုပ်ပါနဲ့ပြိုင်ဆိုင်နေတုံးပါမလေးမာတဲ့ဖင်လာပြီပေါ့ဘာဒီမန်းလို့မှန်။ကိုမင်းသားကြီးအတို့အမြုပ်လေးနဲ့ပဲလှုပ်ထားတယ်ဗျာနော်ကျွန်တော်တို့အမတ်ကတော့တွဲဩပါကျွန်တော်အမြဲပြောတဲ့တွဲဩပါခင်ဗျ။ကိုမင်းသားကြီးစပ်ပြီဗျာ။ဟောင်းနေဗျာဟုတ်တွဲဖြစ်သွားပါပြီ။ဘယ်ကအချောက်တော့လို့သပင်းရှေကိုမျက်နိုးလို့ပါသပင်းရှေကိုမျက်နိုးလို့ပါနော်။အာကြီးနဲ့လို့ဘလို့ချိပိုင်အားပေးနေဒူပိုင်းကနေအားပေးနေပါတယ်တမိသားစုကပါဟုတ်ကဲ့ပါဘောစီရေဒူပိုင်းမှာအပူလိုင်းနေနေတက်နေတဲ့အတွက်ဂယူးဆိုင်ပြီးတော့အားပေးပါတော့နော်အဲကွန်းလေးပါလေးဖွင့်ပြီးအားပေးပါဒီပဲပြီးမှာပေးမယ်ပချာဦးထစ်ကနေအားပေးနေပါတယ်ဩဟုတ်ကဲ့ဗန်ကောင်းမျိုးပချာဦးထစ်ကနေအားပေးနေတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်ပချာဦးထစ်မှာလူဖြစ်ကြတဲ့ညီကိုတွေလည်းကျမ်းမှချမ်းသာကြပါစေလို့ဟုတ်တွဲပါအမကတော့ကိုမင်းသားကြီးစားပေးဗျထိုးထားပြီးပိုင်ကောင်းထောက်ထားတယ်။လွင့်ဆင်းသွားတဲ့ကြွက်နီတင်ထားပြီးလှတယ်ဗျာ။အစိုက်ကောင်းပါတယ်ဗျာ။နော်။တော့ဝအကျွတ်ကြီးဗျာ။အစိုက်နော်။ကိုဘကကြွက်နီရလဲအင်မတန်မှကောင်းနေဗျာ။ချင်းလုံးကနောက်ကိုဆင်ထွက်သွားတဲ့လူကြားတဲ့အချင်းကိုနော်။အိန္ဒိယရရနဲ့နော်။တတ်တတ်ရရတင်ပေးနိုင်တာတော့အင်မတန်မှကောင်းပါတယ်။ချုပ်ထိုးထားပြီး။ကိုမင်းသားကြီးတင်ပြီးတော့ကန့်နေ။ကြွက်နီရခြေခွင်မှာပဲဆင်ထွက်သွားပါတယ်နော်။ပါချစ်တယ်ဟုတ်ကဲ့မင်္ဂလာပါကိုမင်းသားကြီးဖိုက်တင်းတယ်ဟုတ်ကဲ့ပါကားဆရာကိုတဲ့ကြားပလာတာတွေးလိုက်ပါဟုတ်ကဲ့ပါတွေးလိုက်ပါမယ်နော်ပဲပလာတာတွေလည်းရှိပါတယ်ထထိုးပြီးဘိုက်ကောင်းထောက်တယ်โอ้โหကံကြမရဲ့ဂျိုစီလုံးပါတယ်ခင်ဗျာနော်ကျွန်တော်တို့ကံကြမဂျိုစီရောအပြိုကြီးတွေတော့မှယောက်ျားရတတ်တယ်ဗျာနောက်ကမထင်းနဲ့လို့နောက်ကထဲလို့မဟုတ်ဘူးကားဆရာမတင်တာပါသွားပြီအစိုက်ဒီကိုယ်တိုင်တင်ပြီးတော့နင်းနေကဲဂျူးစင်းသွားပါပြီခင်ဗျာနော်နောက်ကလုံးမထဲနဲ့နောက်ကလုံးမထဲနဲ့ကဲဂျူးစင်းသွားပြီဗျာကျွန်တော်ဆက်ပြောရမယ်လက်အော်ကိုရောက်ရှိသွားပြီဗျာနော်မဲတိုင်းပါညီလေးပလေးမခေါ်ရင်ထိုးလိုက်တဲ့အတွက်စာပိကတော့ကိုမင်းသားတို့ထိုးရတော့မယ်ဗျာတဲ့သုံးကစားကြိုးစားနေပါနဲ့နော်ကျွန်းဒီမာတင်ထားတဲ့အစိုက်ခေါင်းလိုက်တဲ့တက်ချင်းများနေထလင်းစားပြစ်ထိုးထားတဲ့နေထူးနိုင်သုံးလုံးတင်ပြီးတော့ကန်နေခေါင်းပါတယ်မိထားသေးတဲ့အစိုက်ဖတ်ထားပြီးကွန်မင်းသားပြန်ရတယ်ငဖြိုးမာတင်လိုက်ပြီးခေါင်းပါတယ်ဗျာတော့ဝါကိုချုပ်စင်ကြီးပါနော်ဘာတပြန်ကြားတပြန်လှပမှုရတော့နော်မမတင်စာရဲ့ခန္ဓာကိုယ်အချိုးစားတဲ့ကိုလှတယ်ဗျာဒီလုံးနေရတော့နော်ဟာဖိုက်တာမိချိုင်းတပြန်စားလို့မရေအောင်ပါဘယ်လိုဆက်ပြီးလဲဟိုကအမအင်းပြောပါပြီနော်ငါညီမပြောနေပြီညီမဟာညီမလေးဒါတုံးဝင်းညီမလေးကိုညီမလေးချင်းကတလားမခတ်တတ်ပါဘူးလို့နောက်နေမှာတင်ပေးဘူးလို့မိသွားပြီမဖြုံးမနေလိုက်ကိုမင်းသားကြီးကောင်းပါလေဗျာနော်11တန်းဖြစ်သွားပြီဗျာညီလေးရေဆိုင်းခွန်ဆက်ပိုက်အမှတ်ကတော့17မှတ်10မှတ်ပါဂျူးစင်းသွားတယ်နော်ညီလေးဒီပွဲတော့ကိုမင်းသားကြီးကိုလေးစားရမယ်ဟုတ်တယ်ဗျလေးစားပြီးငါပြစ်လိုက်တော့ဒေါင်းပါပြီเนาะကျွန်တော်တို့ဒါငါ့ကိုပြစ်နိုင်မလားမပြစ်နိုင်မလားကြည့်ရမယ်ဟုတ်ပါတယ်ညီလေးเนาะဒီပွဲတော့ကိုမင်းသားကြီးကတော့ကိုမင်းသားကြီးတော့ကျွန်တော်တို့လေးစားပြီးငါပြစ်လိုက်တော့ဒေါင်းပြီဗျเนาะကျွန်တော်တို့ကဲကျွန်တော်ရဲ့ချစ်တော်ကြီးเนาะရောက်ရှိလာပါပြီကိုချစ်ဝင်းအောင်เนาะဘယ်လိုဆိုးထားတဲ့ဖေလိုင်းတွေကိုပေါက်ပြန်ပြီဗျတူးတန်းမှာအမှတ်ကတော့
ไอ้ลูกเหรอเนาะแกตายอ๋อขอท่าบาเลยเนาะจารย์เราสู้เลยเนาะตายอ๋อขอท่าได้เฉยมาแม้จารย์เนี่ยดีซาเสียกองเนี่ยดิมาขุชวยเอาไอ้ตัวกูจะเฉลาะไม่เสร็จเลยบ่าวขุชวยเอาเนาะยောက်ชีลาบาบีดาตายะดนาลีโอทุ่งงาตัวได้ด้วยไม่จาเกมาเนาะตะมัยช้องสีมองดีพี่รออลูยี่นี่แหละจิ้มบ่าတော့มาบ่าเนาะโอเคชุดสอบปริตัยจีเลยขุชวยเอาตาลีเนี่ยเนาะชินตําเนอภิอลูเว้ยมาอตู่น้วยบ่ยาด้วยนอกตะเฉยมาไปก่อนเลยเนี่ยปรมาเมมายาคลีชีดีเลยเดี๋ยวนี่ว่าล่ะบ่อ้ายีเนี่ยลูกကဲကျွန်တော်ချင်းမွဲကိုပဲပြန်ပြီးတော့အာယုံဆိုင်အောင်ဗျာနော်ကျွန်တော်ရဲ့လှပတဲ့မျက်နှာကိုမကြည့်တော့ပဲနဲ့နော်ချင်းမွဲကိုပဲအာယုံဆိုင်လိုက်မယ်ဟုတ်နေမာတင်ထားတဲ့အဆိုင်အမလေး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 ကောင်းလိုက်တာဗျာနော်ကျွန်တော်တို့အဆိုင်ရဲ့ဘဝသက်ချင်းရတယ်လုံးဝအကျွတ်ကြီးဗျာဘုံယူပါနဲ့ကိုချွေးဝင်းအောင်နဲ့ဟုတ်ကဲ့ပါညီလေးရေကျေးဇူးပါနော်ငဖြိုးမာတင်ထားတဲ့ကိုမင်းသားကြီးကျွန်တော်ကိုမင်းသားရဲ့လေသူ့ရင်ဘက်မှာထိုးထားတဲ့သိန်းငတ်များဝင်ပူးနေသလားအောင်းမရမယ်ဗျာလေးပေါ်မှာပြန်တန်းပြီးတော့မြေသားကဘာမှာကေတရားစားရွေးနေပါတယ်ခင်ဗျာနော်ဟုတ်ကဲ့ကိုမင်းမင်္ဂလာပါအားပေးတယ်ဟေးခဏမယန်းဒီနားမထိုင်နေဗျာအေးတော့အဲ့ကောင်အဲ့ဒါပဲရှိကဲအမှတ်ကတော့တန်းတွဲပါကျွန်တော်လာတဲ့နောက်အနောက်ကအစင်လေးတဲ့အော်အော်ရေမင်္ဂလာပါနော်ထိုးထားပြီကိုမင်းသားချပေးထားပြီသူကိုယ်တိုင်မဲ့တင်ပြီးတော့လိုက်ကမ်းပြီဖဝမ်းနေပဲဖတ်ထားတယ်ဗျာကောင်းနေဗျာနော်အားလုံးရင်နဲ့နောက်ကအစင်လေးကိုပြပေးပါနောက်ကအစင်လေးကိုပြပေးပါမယ်လို့ခါခါနေနေနော်ဒါပြောတာလို့ဘယ်လိုဖြစ်လို့နော်ဒီနေ့နောက်ကဒီလိုပတ်လို့ရှောင်းလာကဲကျွန်တော်အမတ်ကတော့တွဲတန်းပါပဲဗျကဲကိုမင်းသားကြီးတို့တော့ကိုတရေလာပြီးတော့နီးပြလမ်းမနီးပေးလမ်းပြတွေလုံနေပြီဗျအမှန်တော့ဘုံကြီးကိုစာချိုင်းနဲ့မိเจ้าမင်းကိုရေကင်းပြသလိုဖြစ်နေတယ်ဗျာနော်ကဲကိုတရေပြောတဲ့အတိုင်းထိုးမထိုးတော့စောင့်ကြည့်ရမယ်ဗျပိုက်ကောင်းထောက်သွားတဲ့ကျွန်းဒီမာတင်ထားပြီးအဆိုင်အိုဟိုကောင်းလုံးပါနဲ့ဗျာအဆိုင်ရဲ့လေးပေါ်မှာတန့်တန့်ပြီးတော့မှနော်ပုတ်ချတဲ့ဒါအသက်ချင်းကတော့လုံးဝလက်နဲ့ပုတ်ရင်တော့အဲ့လိုမတိကြဘူးဗျာနော်မာတင်ထားပြီးငဖြိုးမာတင်လိုက်ပြီးကိုမင်းသားကြီးကန်နေကောင်းနေဗျာနော်ကျွန်တော်တို့တရေကဘာဝင်ရှုပ်တာတော့နဲ့သူကနီးပေးလမ်းပြလှုပ်နေတာပါလို့တွဲတန်းမှာအကဲဆန်းမယ်ဟုတ်ကဲ့ပါစားပြစ်နဲ့အကဲဆန်းနေပါတယ်ခင်ဗျာထထိုးထားပြီးအဆိုင်စီမှာပဲပေါက်တယ်ဗျာနော်ဟုတ်တန်းမှာကဲဘုမင်းသားစားပြစ်ကတော့တောက်လျှောက်ကိုပေါက်နေတယ်ဗျာထထိုးထားပြီးအဆိုင်ကိုပဲထိုးထားတယ်အဆိုင်ကိုတင်ကိုကောင်းပါလေဗျာနော်ကျွန်တော်ညိုကြီးပြိဋ္ဌတ်တဲ့ဟုတ်ပါတယ်ညိုကြီးကတော့ဘေးကအားပေးနေပါတယ်တဲ့ညိုကြီးရဲ့ပြိဋ္ဌတ်ပါအဲကောင်းဆရာဒီမှာပဲစာမင်းပေါက်သွားတဲ့အတွက်11ဟုတ်ပါနော်ကဲညိုကြီးကတိုင်းမောခေါ်ထားပါတယ်လို့စီတူရေနော်သူကအကူလီမာလာတဲ့မိုက်တယ်သူကအာအကူလီမာလာတဲ့မိုက်တယ်ဒီမှာဘယ်လိုလဲ။ဟာရေဘာတို့ရ။ဒီတရားကဘာလဲ။ဟာရေ။ဒါဖေးလို့ကိုပြွာ။ဒါအမရာပဲမောင်းနေတယ်။ဒါအတ္တမာရေဘူး။ညီလေးဘာချစ်ကညီလေးပါဆိုတာကိုယ်ဖောက်မတူတော့ကိုစာကျွန်တော်ဖတ်လို့မရအောင်ဖြစ်နေလို့။ထပ်ပေါက်ပြန်ပြီဗျာကားဆရာဒီမှာပဲတွဲဟုတ်ဖြစ်သွားပြီဗျာနော်ကားဆရာကတဲ့အချင်းတဲ့ညိုကြီးတဲ့မြန်မာဖောက်ကမမှန်ဘူးဖြစ်နေတာဒီဖုန်းနဲ့ကျွန်တော်တချို့မြန်မာစားတွေကဖတ်ရတာအဆင်မပြေဘူးဖြစ်နေတယ်ဗျာကျွန်တော်ဖောက်ကပြန်ပြီးတော့လှုပ်ထားရတော့ဖောက်မမှန်သေးဘူးဖြစ်နေလို့နော်တချို့စားလေးတွေဖတ်လို့မရရင်နားလည်းပေးပါမင်းသားကြီးဝမ်းဝမ်းဆိုတဲ့ဟာတွေဖတ်လို့ရပါတယ်ချင်းကွင်းသားနေအားပေးနေပါတယ်ဆိုတာဖောက်မတူလို့ဖြစ်နေဗျာနော်ကဲနေထလင်းစားပြီးထထိုးတာပြီးဝေးပါတယ်ခင်ဗျာ
ကိုမင်းသားကြီးစားပေးပြအဲ့အမှတ်ကတော့ကျွန်တော်တို့ပြန်ဆင်းလို့မရတော့ဆိုတော့လုံးဝရေခုံစရာတင်ပူလာပဲဗျနော်ဟုတ်တယ်ပါကားစရာစီပဲထိုးရမှာတဲ့အဲ့အမှန်လည်းဖတ်လို့ရပါတယ်ညိုကြီးရေတိုက်အောင်ဟားတယ်ဟုတ်ကဲ့ပါကျွန်းနီမားတင်နာပြမီအဆိုင်ဖိုက်တိုးသွားတော့ point ကိုရောက်သွားပြီဗျကိုမင်းသားကြီးကတော့နော်အောင်းအောင်းရေညီလေးမင်္ဂလာပါနော်တချို့မှန်နေဖတ်လို့မရလို့ပါပြောင်းနေတယောက်မဆဲကြပါနဲ့ကိုကိုတို့နော်တောင်းပန်ပါတယ်ကျွန်တော်အောက်ကအခုဆိုရင်ဘလို့မဆဲလို့မရဘူးပြဒါကျွန်တော်ဆော့ဝဲနဲ့လှုပ်ပြီးလွှင့်ရတာပါနော်ဆော့ဝဲတွေကနေဝင်လွှင့်ထားတာပါလို့ကျေးဇူးပြုပြီးတော့ဒါမဆဲကြပါနဲ့နော်ကိုမင်းသားထိုးလိုက်ပြီကျွန်းဒီမနေလာတဲ့အဆိုင်မိသွားပြီငဖြိုးမနေလာတဲ့ကိုမင်းသားရုံခွဲပြီတိုက်တိုးတယ်ဗျာနော်ငါဖြိုးရဲ့တဲချင်းဟာလေကိုမင်းသားရဲ့ယင်ပတ်ထဲကိုဝင်သွားတဲ့အတွက်ဒါယင်တို့တိုးဝေးသေးပါခိုင်ဖြစ်သွားတာပါနော်ကျွန်တော်တို့ဒီအလုံးဟာငါဖြိုးရဲ့တဲချင်းနည်းနည်းလေးတော့မြင်နိုင်မယ်ဆိုတော့ကိုမင်းသားရဲ့တော့လုံးဝနော်အောင်ပွဲခံသွားမှာဗျကဲတို့တွဲပွိုင်မှာ12မတ်14မတ်ပါကိုမင်းသားချထားပေးပြီးငါဖြိုးမတင်ထားတယ်ကန်နေအောင်ပါလေဗျာကဲပရိသတ်ရဲ့အားပေးမှုကလည်းကဘာမြေကြီးတောင်တုံဟီးနိုင်နေဗျာနော်လက်ခုပ်တန်တွေတဖြောင်းဖြောင်းနေပါလက်ခုပ်တန်တွေကတော့မြည်ပြတဲ့အပြင်ကျွန်တော်တို့ဖြိုးခစ်တော့တော့မှိုင်ကြနေပါတယ်ခင်ဗျာအာယာပါယာ2000ကိုဆွဲလိုက်တဲ့ညီလေးနောက်တိုင်းရောက်နေပါမယ်ညနေမျက်မှန်လေးခဏငားပါငါကိုပကင်းနေငားလို့ရပါတယ်နော်ပိုင်ကောင်းထောက်သွားပြီ20မားတင်လိုက်တဲ့အစိုက်မိသွားပြီကားဆရာကိုမင်းသားကြီးတော့ဆုံးလုံးကြတော့ကိုကောင်းပါ